မီဒီယာတွေဟာပြည်သူအတန်ကိုဖော်ပြတာဖြစ်ပြီးတော့ရွေးကောက်ပွဲကိုဖျက်ဆီးဖို့ရွေးချက်မရှိဘူးလို့မီဒီယာအသိုင်းအဝိုင်းကပြောဆိုပါတယ်ဒီသတင်းကိုဒေါ်လေးလေးမှုမှာပေးပို့ထားပါတယ်ခင်ဗျာပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုမီဒီယာတွေအပြစ်တင်လို့ပြည်သူတွေကမဲဆင်းရဲ့အပေါ်ယုံကြည်မဲ့တာဖြစ်တယ်လို့ကော်မရှင်ဥက္ကဋ္ဌကပြောဆိုတဲ့အပေါ်မီဒီယာအသိုင်းအဝိုင်းကပြန်လည်တုံ့ပြန်ကြတာဖြစ်ပါတယ်မီဒီယာသမားဆိုတာကဘယ်မီဒီယာသမားမှဒီရွေးကောက်ပွဲကိုပြစ်လို့ပြစ်စီဖြစ်အောင်လုပ်မယ်တရားမှမရှိဘူးဟိုတည်တယ်လို့တော့ဟိုရွေးကောက်ပွဲကိုဘယ်လိုအောင်မြင်လုပ်ပေးရမလဲ free and fair ဖြစ်အောင်ဘယ်လိုလုပ်ကြမလဲဆိုတဲ့ဘက်မှာလည်းဝိုင်းပြီးတော့ပေါင်ပံပိုးတဲ့အပိုင်းမှရှိပါတယ်ရွေးကောက်ပွဲကိုနောက်ဆက်ဖြစ်မဲ့ကိစ္စတော့ဘယ်မီဒီယာသမားမှမလုပ်ဘူးလို့ခုနားလည်ထားတယ်လေတောင်ဝင်ယူမှုတရက်နဲ့ရေးတဲ့မီဒီယာဆိုလို့ရှိရင်တော့သူကဒီတိုင်း blind ရေးရတာမဟုတ်ဘူးအာဟိုမှားနေတယ်မှားနေတယ်မှားနေတယ်ဆိုပဲ all ရေးလို့မရဘူးတက်တဲ့အထောက်ထားနဲ့အတိအကျခိုင်လုံတဲ့အထောက်ထားရှိရမယ်ပြီးလို့ရှိရင်အဲ့ဒီမှားနေပါတယ်ဆိုရယ်ကာယကံရှင်ပေါ့ပြည်သူတွေကမှားနေတယ်ပြည်သူတွေကဟာကျမတို့ကျွန်တော်တို့ဖြစ်နမဲစင်းတွေမှာမှားနေတယ်ကျမတို့နာမည်မပါဘူးဆိုတော့သူတို့ပြောနေတယ်သူတို့ရဲ့အတန်တွေကိုပဲကုတ်လုတ်ပြီးတော့မှဒါရေးတယ်ဆိုလို့ရှိရင်တော့ဒါကတော့ဟိုပြည်သူတွေရဲ့ဒါဟိုတွေးရှိချက်ကိုရေးတာပဲဖြစ်တယ်ပေါ့နော်မီဒီယာဆိုတာတကယ်ဖြစ်ပေါ်နေတဲ့တကယ်ဒဂရီ reality ဖြစ်ပျက်တွေကိုပဲကျွန်တော်တို့ကရယူပြီးတော့ပြည်သူကိုတင်ပြပေးတဲ့အလုပ်ကိုပဲလုပ်တာအောင်အဲ့တော့ဒီမဲစင်းမှားတာတွေဒါမှမဟုတ်ရင်ရွေးကောက်ပွဲကျွန်တော်တို့တရားတယ်မတရားဘူးဒါမှမဟုတ်ရင်ကျွန်တော်တို့ရွေးကောက်ပွဲကော်မရှင်ရဲ့ဒီမဲစင်းတွေအပေါ်မှာစီမံခန့်ခွဲမှုကောင်းတယ်မကောင်းဘူးဆိုတာကိုတင်ပြရတာမီဒီယာရဲ့တာဝန်ရှိပြီမီဒီယာကြောင့်တော့ရွေးကောက်ပွဲကတနည်းတစ်ဖုံပြောင်းလဲသွားမှာမဟုတ်ပါဘူးပြီးခဲ့တဲ့စက်တင်ဘာ25ရက်နေ့တာချီလိမ့်မြို့အောင်မြတ်ခမ်းမမှာပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌနဲ့နိုင်ငံရေးပါတီတွေတွေ့ဆုံပွဲမှာမီဒီယာတွေရဲ့ရေးသားဖော်ပြမှုတွေဟာကော်မရှင်ကိုသာဇောင်းပေးအပြစ်တင်တယ်လို့ပြောဆိုခဲ့ပါတယ်ဒီကစားဆိုတာကတော့တမိုင်းကိုပြောတာပဲလေအဲဥတည်ရင်တမိုင်းပဲဒီနေ့ဆာမင်းရဲ့ဝါဟာရီကတခုဖြစ်လာတိုင်းတင်းကြုံပြီးတော့မီဒီယာသမားတွေဥပဒေနားမလည်ဘူးဆိုရင်မီဒီယာသမားတွေမှာအဆင့်ဆင့်တောင်းဝန်ယူထားတယ်ရှိတယ်ဒင်းနောက်ထက်မှာဒင်းနောက်ချုပ်ရှိတယ်ဒင်းနောက်ချုပ်ထက်မှာအိတ်ဒါရှိတယ်အိတ်ဒါတွေအဆင့်ဆင့်ရဲ့ထက်မှာအိတ်ဒါချုပ်ဆန်ရှိသေးတယ်ဒီနေရာတွေအဆင့်ဆင့်ကျော်ဖြတ်ပြီးမှပုံလိပ်မီဒီယာပေါ်မှာ print ပေါ်မှာဆာမင်းရဲ့ဝါရောက်သွားတာဆိုတော့ဒီမှာဥပဒေနားလည်တဲ့လူတွေကြီးပဲရှိတယ်နော်မီဒီယာတွေစနစ်ကျဖွဲ့စည်းထားတဲ့မီဒီယာတရင်စာဆရာကြီးဖိုးတောက်ကြကတော့သူကိုယ်တိုင်မဲဆင်းမှာမပါဝင်ခဲ့သူပါသူ့အနေနဲ့ပြည်ထောင်စုရေကောက်ပွဲကော်မရှင်ထိပ်ပိုင်းတာဝန်ရှိသူတွေအလုပ်လုပ်တာလက်ခံကြိုဆိုတယ်လို့ဆိုပါရယ်ပြည်ထောင်စုရေကောက်ပွဲကော်မရှင်အလုပ်လုပ်တာနဲ့အောက်ခြေရက်ကြီးကော်မရှင်တွေချိတ်ဆက်မမိတာသာဖြစ်ပြီးမီဒီယာကိုအပြစ်တင်တာသဘာဝမကျဘူးလို့လည်းဆိုပါရယ်ကျမလေးလေးမောင်